မော်ဒယ်တာဖြစ်တဲ့ကျွန်တော်တို့နေ့စဉ်ဆွဲမှုတန်ကိုစိတ်ကမှုမရှိဘဲနဲ့လူသူတို့ပုံစံနိုင်တဲ့ online one multi treatment